ဆာလံချံခန်းကြီး69အငယ်1မှ9ဘုရားသခင်သည်ကျွန်ုပ်တို့ကိုတနာခြင်းဂုဏစိတ်တော်ရှိသဖြင့်ကောင်းချီးပေး၍မျက်နာတော်ဤအလင်းကိုလွတ်တော်မူပါစေသောထိုသို့သောအားဖြင့်မြေကြီးသားတို့သည်အမှုတော်တို့ကိုတည်၍ခတ်သိမ်းသောလူမျိုးတို့သည်ကယ်တင်တော်မူခြင်းကျေးဇူးကိုခံရကြပါစေသော။အိုဘုရားသခင်လူများတို့သည်ကိုရော့ကိုချီးမွမ်းကြပါစေသော။လူများအပေါင်းတို့သည်ကိုရော့ကိုချီးမွမ်းကြပါစေသော။လူအမျိုးမျိုးတို့သည်ဝမ်းမြောက်၍ရွှင်လန်းစွာတည်ခြင်းဆိုကြပါစေသော။အကြောင်းမူကားကိုရော့သည်လူတို့ကိုဖြောက်မတ်စွာတရားစီရင်၍မြေကြီးပေါ်မှရှိသောလူမျိုးတို့ကိုချမ်းသာပေးတော်မူမည်။အိုဖျားသခင်လူများတို့သည်ကိုရော့ကိုချီးမွမ်းကြပါစေသော။လူများအပေါင်းတို့သည်ကိုရော့ကိုချီးမွမ်းကြပါစေသော။မြေဒီမိမိဗန္ဒာကိုပေး၍ဘုရားသခင်သည်ဟူသောငါတို့၏ဘုရားသခင်သည်ငါတို့ကိုကောင်းချီးပေးတော်မူ၏ဘုရားသခင်သည်ငါတို့ကိုကောင်းချီးပေးတော်မူအုံးမည်မြေကြီးစွန့်အပေါင်းတို့သည်လည်းဘုရားသခင်ကိုကြောက်ရွံ့ကြလိမ့်မည်